အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ငချောက်ပြားကြောင့်မောက်မားကိုနဲ့ထလင်းနေတို့ရဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်းစတော်ထဲမှာစတိုင်နေမလိုက်တွေစပိန်တွေချစ်ပြီးအစွားနေထပ်နေတဲ့ကြစ်ကြီးလက်ဖြောက်တီးပြီးဘုံခွဲတာငို့မသူတို့အဖွဲတွေကထွက်ပြေးတဲ့ကောင်းလေးဝါဆဲပြလောက်ရောက်နေပြီအရာငနေတယောက်ကိုတစ်ချက်ပဲပြစ်တာတန်းနေရောပဲကြွမ်းချမ်းခေါင်းကြတော့မလျှော်ဘူးဒီဘက်ကဘုံကတောက်ဖွဲလက်နက်ဝဲတာ3လက်ကို900ဆိုတော့အရန်တန်နေဆိုပြီးဝဲချလာရင်နဲ့အဒါလက်နက်အားကိုလူအားကိုနဲ့စုံသင်ပါတို့3ယောက်ကိုဝင်းလုံးတာငနေမတို့လည်းမခံနိုင်တော့အလျှော်ပြေးလိုက်ရတယ်စကန်ရောက်တော့ဦးအလိမ်မသူတပည့်ထလင်းနေစုံသင်ပါစီကလူသွားတယ်ပစ္စည်းပြန်ယူမယ်ဆိုပြီးဒီဘက်ကဘုံကတောက်ဖွဲကြီးပွားနေတာသူတို့စကန်ကလုံးကြီးတိုက်လေမသိရင်အိမ်ကျနေတာပဲအမပစ္စည်းတွေရလာလို့ပျော်ယုံရှိသေးထလင်းနေအုပ်စုတတိုင်းတိုင်းနဲ့တက်လာတာစကန်ကိုဝင်မွေးတော့ငတောက်အုပ်စုနောက်ဖေးပေါက်ကထွက်ပြေးသွားလို့ပြန်လာခဲ့ရတယ်နောက်နေ့ထလင်းနေတကူတဲ့စားကြောင်းလေးနဲ့ညှိနေတာငနေနာစုံသင်ပါရောက်လာပြီးအတိတ်ကအကြောင်းတွေတွေးနေတဲ့ငနေကိုအတိတ်ကိုတိတ်မှထားပလေးကိုခိတ်မှထားညမကိုအကိုနာထားဆိုပြီးဂျိုးပြူပိုင်လုံးနေလို့တော့ငနေညမလေးရဲ့ကိုကြီးပဲဖြစ်ချင်တာဆိုပြီးပြောလိုက်တယ်တဖက်မှာလည်းကြစ်ကြီးစုံသင်ပါကိုတီးချင်နေတာနောက်နေ့ထလင်းနေတို့ရေတရန်ကုန်းတရန်နဲ့ခရီးထွက်လာကြတာအမဘုံကတော့အဖွဲနဲ့ဘာကာကွယ်မှမယူပဲပြစ်တာငိုးမှတယောက်မှမသေးဘူးကိုကောင်လေးဆိုတစားစီဖြစ်နေပြီအမခါကျောင်းအောင်ထိုးလိုက်သေးတယ်ကိုမှပြီးတော့ထလင်းနေစစ်ဖြစ်နေပါတယ်ဆိုအေးစေးကလေးမွေးဆိုပြီးလမ်းတော့လျှောက်လိုက်သေးတယ်ကိုကပြစ်ထလိုက်တော့လက်မောင်းမှန်ပြီးစကန်ကိုပြန်ရောက်လာကြတယ်အရာငနေမတတာတော့ရွာတွေကဆ ्याम မလေးဝင်းနေဒီနိုင်ကိုဖမ်းခေါ်လာကြပြီအရာငနေမှလည်းမကုပေးဘူးဆိုညင်းနေတာထလင်းတွေကိုလည်းတွေ့ရောအတိတ်ကအတီးဟောင်းလေးဖြစ်နေတာနဲ့ကုပေးမယ်ဖြစ်သွားတယ်အရာငနေမှလက်မောင်းဖြစ်တာမျက်လုံးတွေဖြဲပြီးအစေတစေဘာအစေမှမသိဆွဲထုတ်လိုက်တော့ငနေတတ်တာသွားတယ်တခါဝင်းနေဒီနိုင်နဲ့ထလင်းတွေတို့တွေ့နေတဲ့အချိန်ကြည်ကြည်စုံသင်းမကိုချစ်တယ်နော်အိုင်လိုက်ပြီလို့တော့ငနေမှငါတီးချင်တာထလင်းနဲ့နေမဟုတ်ဘူးမချစ်နိုင်ဘူးထားစင်လို့ဆိုပြီးညင်းလိုက်တယ်အဲ့တော့ကြည်ကြည်ထလင်းကိုလုံးဝမချင်တတ်ဘူးမင်းငါချောက်ငါမချိုက်ဘူးဆိုလည်းမရဘူးကြစ်ကြီးစုတ်ကိုဖြစ်နေတာဒီဘက်ကစုံသင်ပါထက်လင်းနေနဲ့ဝင်းနဒီနိုင်တို့ဆက်ဆံရေးကိုအရန်သိချင်နေတော့ပြောပြမှဖြစ်မယ်ဆိုပြီးစုတ်ပြောခိုင်းတော့ဒီလိုဆိုပြီးထက်လင်းနေနဲ့ဝင်းနဒီနိုင်တို့ကတိတ်ပြီးချစ်ကြတဲ့ချစ်သူတွေအရာငနေကဆင်းရဲတော့ဝင်းနဒီနိုင်အဖေဥဆာမြာကလုံးဝသဘောမတူဘူးတခါသူသမီးနဲ့နီးစပ်မှာဆိုတော့မြို့ကိုပို့တော့ငနေမှမီတဲ့ကအတင်းလိုက်ပြီးပဝါလိုက်ပြီးတာဥဆာမြာကလည်းပဝါဆိုတော့စိတ်ဝင်စားဘူးမောင်းဆိုပြီးမောင်းချသွားတယ်အရာငနေလည်းမယူလဲနေဆိုပြီးရင်ပါတဲ့ထိုးထက်တိမ့်ထိုင်နေတော်တဲ့ကိုရောက်လာတဲ့အကြောင်းပြောပြလိုက်တယ်ဒီလိုနဲ့တော်တဲ့မှာဝင်းနဒီနိုင်ထလင်းတွေကိုစီယုံတာငနေလည်းငချောက်ကြိုက်တော့သူမစကားနားထောင်ပြီးအလိမ်မာသူတို့အဖွဲ့ကိုစန်းကျင်လိုက်တာငနေဖမ်းခံရတယ်သူတို့အချုပ်ခန်းကမိုက်တယ်တကန်စာပဲရှိတာညကြတော့ကြော်တန်းဝင်းနဒီနိုင်ကိုအောက်ကြီးဥဖို့ချန်တာစုံသင်းမရောက်လာလို့ငနေမှလွတ်သွားတယ်နောက်နေ့ထလင်းတွေတပည့်ဘင်းဘင်းအဆောင်ကျတဲ့ကြော်တန်းကိုပါတစ်ချက်တီးလိုက်တာဝင်းငနေလည်းဘယ်ချိန်ကလေးအိတ်ချင်နေလည်းမသိဘူးတန်းအိပ်ပျော်သွားတော့ထလင်းတွေအဖွဲ့ထွက်ပြေးကြပြီလိမ္မာသူတို့လည်းနောက်ကလိုက်ပြကြခတ်ကြချက်လင်တူတူတီးကြရင်နဲ့စုံသင်းပါလေအလိမ္မာသူပြစ်လို့တေရောတခါလိမ္မာသူကြစ်ကြီးနဲ့ထက်လင်းနေကိုပြစ်ပြီးထွက်ပြေးတာကြစ်ကြီးမသာပေါ်ပြီးထက်လင်းနေလက်မောင်းထိသွားတယ်အဒါထွက်ပြေးတဲ့လိမ္မာသူကိုနောက်ကလိုက်ပြီးဆော့ထလိုက်တာအလိမ္မာသူလည်းမသာပေါ်ရောအဲခါကျမှထက်လင်းနေနဲ့ဝင်းနဒီနိုင်တို့ရွာကိုပြန်ရင်ပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့ငချောက်တပြားဝင်းမွေးလိုက်တာအကုန်လုံးမောက်မားကုန်နေဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ